非得我的 VR 的话你要用 VR 的 VR 为什么你都记得交给你讲 OK ပထမတော့ဓာတ်ပုံလေးရိုက်ပြီးတော့ဓာတ်ပုံရိုက်ထားတယ်ဒီ Christmas theme လေးနဲ့ဓာတ်ပုံရိုက်ထားတာရှိရတဲ့အတိုင်းပဲအဲ့ဒါ wish လုပ်မယ်ဆိုချင်ကိုရိုက်လိုက်တိုင်းမိကိုရိုက်လိုက်မိတဲ့ဟာတွေကအငြိမ်တွေများနေတော့အပျော်မရှိလို့ဖြစ်နေကိုကပျော်စေချင်တာလေအဲ့တော့ဟို light sort နေနဲ့ပုံလေးတွေရွေးနေနေအဲ့ဒါလေးတွေ့သွားလုံးကြည့်တော့ဟိုဘာဖြစ်ဖြစ်ဒါဟို Christmas ဒီအပျော်ပေါ့နော်အဲ့ဒါလေးမြင်တဲ့ခါကျရင်ပရိသတ်တွေပျော်မှာပဲဆိုပြီးတော့အဲ့ဒီပုံလေးကိုတင်လိုက်တာပါသိရမှာတော့လည်းဟိုပီယူဗိုင်လေးရှယ်ထားတွေ့ရတယ်ပေါ့တက်ခွဲထားတယ်ကလီတီတော့ဆိုရင်ပေါ့ဟိုမိကဘလေးမဲနဲ့ပြန်လိုက်ရတယ်မဆီရပါတော့လေဟုတ်ပါတယ်ဟုတ်လားဟုတ်လားအဲ့ဒါကဘာလဲအဲ့ဒါကဘာလဲအော်ဟိုပိုင်းနဲ့ရောလားဩ तू ကကလေးဟိုကလေးတွေးပေါ့နော်အဲ့တော့တမကိုဝင်နေဆိုကိုဝင်သွားပြတဲ့ချိန်မှာတွေ့တာဆိုတော့သူကြည့်ထားတာကကဟိုမြင်းမြက်နဲ့ကဘိုင်းပါရီလားမသိဘူးသူပြောတယ်အဲ့မှာ तू ကဟိုမြင်းမြက်နဲ့အဲ့လိုမင်းသားနဲ့ဟိုတိုက်လိုက်တယ်ပေါ့နော်နှစ်ယောက်အဲ့လိုတိုက်လိုက်တယ်ဒါပေမဲ့အဲ့ဒီကားမှာကျတော့ဘိုင်းမရှိဘူးအခုသူအပြင်မှာမြင်လာကြဘိုင်းနဲ့ဆိုတော့ဒီဘိုင်းကြီးနဲ့အဲ့ဒီဟာကိုသူဘယ်လိုရိုက်လဲပေါ့နော်အဲ့ဒါကိုဘယ်လိုရိုက်လဲပေါ့ဘယ်လိုမျိုးတိုက်လိုက်တာလဲပေါ့သူအဲ့လိုမျိုးကလေးအတွေးပေါ့နော်သူမဆက်ဆက်တတ်ဘူးပေါ့ဒါရင်တော့ရိုက်ခဲ့တယ်ဆိုတဲ့ဟာမဆက်ဆက်တတ်ဘူးပြီးတော့တမွန်ကြီးလို့ရှိရင်မျက်ရည်တအားထွက်တာအဲ့တော့ तू ကပြောတော့ကိုကတောက်လျှောက်ရီနော်မျက်ရည်အဲ့လိုတောက်လျှောက်ဟိုငိုတလို့ကြနေခါကျတော့ तू ကဟိုထဲမှာငိုတာကြတနာစရာလေဒီမှာကျတော့တနာစရာမကောင်း तू အတွေးပါနော်တော့ချစ်မကောင်းပါလေဒါသူတို့ဒီကလေးလေးတွေရဲ့ချစ်စရာကောင်းတဲ့အကျင့်ပေါ့နော်သူတို့ရဲ့အတွေးလေးတွေပေါ့ဟုတ်ပါပါအမြင်နဲ့ပြောတယ်နင်းနဲ့ညီငယ်တို့ကကြောက်ခက်တီတီနေတယ်တဲ့အကြီးလာတော့မှနင်းဘလို့ဖြစ်သွားရလဲအမြင်နဲ့ပြောကပါတွေးလဲဆိုပါပါလို့ကိုကပျော်ပျော်နေလို့သူများတွေကိုပျော်တယ်ဆိုလို့ရှင်အဲ့ဒါကိုကိုကလိုချင်တာလို့ဟိုတမီးဘလို့ပဲပေါ်တော်တော်နေလို့ပဲဖြစ်ဘလို့ပဲဖြစ်ဖြစ်သူတို့ကတမီးကိုအဲ့လိုမျိုးတန်ဖိုးမထားတဲ့ဟာမဟုတ်ပဲနဲ့ဟိုကိုရဲ့ပုံစံကြောင့်ကိုယ့်ရဲ့အပျော်ကြောင့်ကိုလှုပ်လိုက်တဲ့အမူအရာပဲဖြစ်ဖြစ်အပျော်ဆိုပဲဖြစ်ဖြစ်အဲ့ဒါကြောင့်သူတို့ပျော်သွားတယ်ဆိုရင်တမီးအဲ့ဒါကိုချိန်တတ်တယ်လို့ဆိုအဲ့တော့တမီးပြင်မှာမဟုတ်ဘူးလို့တမီးခက်တည်နေမှာလည်းမဟုတ်ဘူးလို့အဲ့ဒီစိတ်ပေါ့နော်ကိုကသူများကိုပျော်စေခြင်းနဲ့သူများကိုစိတ်ချမ်းသာစေခြင်းနဲ့အဲ့ဒီတော့ကိုလည်းပျော်ပျော်ပဲနေတယ်ကိုရဲ့အပူတွေတိတ်ပြီးတော့မမျှတတ်ဘူးကိုရဲ့အနီးဆုံးအရင်ကို close ဖြစ်တဲ့သူကိုဘောကနားလေတဲ့သူဆိုရင်တော့မျှဝေပေးတယ်အဲ့လိုမဟုတ်ဘဲနဲ့ကိုချစ်တဲ့ပရိသတ်တွေကြတော့အပူတွေမပေးခြင်းသူတို့ကို agent စေခြင်းနဲ့ပြောစီခြင်းလေဟုတ်